စိတ်မြန်လက်မြန်လွတ်ခနဲ့ပြောတတ်တဲ့ကိုစင်ကျင်ဖို့အရန်ကိုလိုအပ်ပါတယ်ဒေါသပါနိုင်များပါအောင်နေပါအဲ့ဒီဒေါသကတင့်ကိုသာနာကျင်စေပါတယ်တကယ်လက်တွေ့ကြကြစဉ်းစားကြည့်ရင်ဒေါသဖြစ်လာတဲ့အခါအဲ့ဒီဒေါသရဲ့စိုးကျိုးကိုဥစွာခံစားရတာကကိုကအရှင်ပါပဲပြီးမှသူများတွေဒီကိုကူးစက်တာပါဒေါသဟာကြောက်စရာကောင်းပါပဲတကယ်ချင်းကြားမှာရှိတဲ့ဖြူစင်တဲ့ချစ်ချင်းမြတ်တာတရားတွေမိသားစုကြားမှာရှိတဲ့ဖြူစင်တဲ့နှောင်ဖွဲ့မှုတန်ရောစင်တွေချစ်သူခင်လူတွေကြားကတန်ရောစင်တရားတွေကိုယ်ပတ်ဝန်းကျင်ကလူတွေနဲ့ကောင်းတဲ့ဆက်ဆံရေးတွေဆရာတပည့်ကြားမှာရှိတဲ့ချစ်ချင်းမြတ်တာတရားတွေစတဲ့လူသားတွေရဲ့ကောင်းတဲ့အရေးအသွေးတန်ဖိုးတွေကိုဖျက်ဆီးပစ်တာဟာဒေါသပါဒေါသကြောင့်တကယ်ချင်းကောင်းတွေဆုံးရှုံးသွားနိုင်တယ်မိတ်ဆွေကောင်းတွေဆုံးရှုံးသွားနိုင်တယ်ချစ်သူခင်သူအချင်းချင်းဆက်ဆံရေးကောင်းတွေဆုံးရှုံးသွားနိုင်တယ်ဆရာကောင်းတွေဆုံးရှုံးသွားနိုင်တယ်ချစ်ချင်းမြတ်တာတွေဆုံးရှုံးသွားနိုင်တယ်အရာအားလုံးဆုံးရှုံးသွားဒီလိုတဲ့ရဲ့ဖြူစင်နေတဲ့စိတ်ကိုတော့ဆုံးရှုံးသွားနိုင်ပါတယ်ဒါကြောင့်ဒေါသကိုအနိုင်ယူနိုင်အောင်ကြိုးစားပါဒေါသကြောင့်တဲ့မှာရှိတဲ့ကောင်းတဲ့စိတ်အရေးအသွေးတွေတန်ဖိုးတွေတိတ်ခါတွေမိတ်ဆွေကောင်းတွေတကယ်ချင်းကောင်းတွေဆရာကောင်းတွေချစ်သူခင်သူတွေမိသားစုကောင်းတွေချစ်ချင်းမြတ်တာတရားတွေကိုအဆုံးရှုံးမခံပါနဲ့တကယ်တော့ဘဝဆိုတာဟာမမြဲတဲ့အတွက်ဒေါသနဲ့အသက်ရှင်နေရတာဟာမတန်ပါဘူးဒေါသဖြစ်လာရင်ငါမှရှိတဲ့ကောင်းတာတွေအားလုံးကိုဆုံးရှုံးသွားနိုင်တယ်လို့သတိရပေးပါခင်ဗျာ